အားလုံးမင်္ဂလာပါနော် channel မှာရှိတဲ့ညီကိုအားလုံးမင်္ဂလာပါဟိုလက်ရှိမှာကျွန်တော်လုပ်ပြပေးမှာဒီ post ကိုကျွန်တော်တို့ claim လို့ရပြီနော် claim မယ်ဆိုရင်ကျွန်တော်မြန်မာမင်း channel မှာ link ချတာပေးတယ် link ကနေနှိပ်မယ်နှိပ်လို့ရှိရင်ကျွန်တော်တို့ဒီမှာ browser ထဲရောက်အောင်ဒီမှာအဆက်3နဲ့နှိပ်ပြီးတော့ open in browser original browser ရောက်အောင်နော်ကျွန်တော်တို့ဒီမှာချတာပေး link ကို copy ကူးပြီးတော့ကျွန်တော် Chrome ထဲကနေတက်လို့နော် Chrome ထဲမှာလိုက်ရင်ကျွန်တော်တို့ဒီပုံစံမျိုးဒီနေရာရောက်နော်ဒီနေရာရောက်လို့ရှိရင်ကျွန်တော်တို့ post ကိုချိန်လာတဲ့ wallet နဲ့ဒီမှာတွားပြီးတော့ TG dashboard နေမှာနောက်ပြီးဒီမှာ wallet ချိန်လိုက်မယ်ချိန်ပါလို့ရှိရင်မှာ nice ရှိတယ်အဲ nice ကိုနေမယ်ပြီးမှ clay ကိုနေမယ်နောက်ပါဒီမှာဒီနေရာမှာအမှန်ကြီးပေးရမယ်နော် accept ပေးရမယ်ဒီမှာ continue နေမယ်တွားရှိအပေါ်ကအဲ့ချိန်ကိုနေမယ်အဲ့ချိန်နှစ်ခုရှိတယ်ကျွန်တော်တော့ Bybit နဲ့ claim မယ်နော် Bybit နှိုင်းလိုက်မယ်တွားရှိရင်အကောင့်ရှိတာမရှိတာမေးတယ်ရှိတယ်တွားရှိရင်မှာ Bybit UID တည်မယ် Bybit APP ထဲဝင်လိုက်နော် Bybit APP ထဲဝင်သွားလို့ရှိရင်ကျွန်တော်ဒီလိုမျိုးပေါ်လို့ရှိရင်ဒီဘက်ထောက်မှာစေုပ်ပုံလေးရှိတယ်နော်အဲစေုပ်ပုံလေးကိုနှိပ်မယ်နှိပ်ပြီးရင်အပေါ်ဆုံးမှာ UID ရှိတယ် UID copy ကူးမယ်ကူးပြီးတော့ဒီမှာထည့်မယ်တွားလို့ရှိရင် disposal address ကိုယူမယ် disposal address မှာကျွန်တော်တို့ website ထွက်လိုက်မယ်ထွက်ပြီးမှ address ရှိတယ်ဒီ address နဲ့အောင်တွားပြီးတော့ဒီမှာ disposal ရှိတယ် disposal နဲ့ပြီးဒီမှာ disposal ကိုနှိပ်မယ်နှိပ်ပါလို့ရှိရင်ကျွန်တော်တို့အပေါ်မှာ search bar မှာ PAWS post နှိပ်လိုက်မယ်နှိပ်ပြီးဒီမှာ post ရှိတယ်နော်ဆိုတာအဲ့ဆိုပဲနော်အဲ့ဆိုပဲလိုက်စား address နဲ့ copy ကူးလိုက်မယ်ကူးသွားလို့ရှိရင်ကျွန်တော် disposal address မှာထည့်မယ်ထည့်ပြီးရင်ဒီကြပြန်စစ်ပါမှန်ပြီဆိုရင်ကျွန်တော် continue နေမယ်နှိပ်ပါလို့ရှိရင်ဒီမှာတေချာလားမေးတယ်တေချာလို့ရှိရင်ဒီမှာ continue နေမယ်မတေမှာလို့ရှိရင်ဒီမှာ chain address ကြီးတယ်ကျွန်တော်တော့မှန်တယ်ဆိုတော့ continue နေလိုက်မယ်ပါလို့ရှိရင်ဒီမှာ confirm နေမယ်ရပြီနော်ဒါကျွန်တော်တို့ဒီမှာ finish ဆိုနေတယ်ဒီမှာတော့ကျွန်တော်တို့အဲ့ချိန်ကိုသူပေးနေပို့ပေးမှမသိဘူးအဲ့ချိန်ပို့ပေးနေကြရင်ကျွန်တော်တို့ Bybit account တွေကိုဒီ coin တွေရောက်အောင်မနော်အားလုံးပဲသိရရှိရင်ကျွန်တော်ရဲ့ဒီမြန်မာ mini channel လေးကို join ပြီးတော့လာရောက်ပြီးတော့မြင်နိုင်ပါတယ် YouTube channel ကိုလည်း subscribe လုပ်တာပါ TikTok ကောက်မှလည်း follow လုပ်ရကြပါ Tony Star လေးလိုအပ်လို့ဝယ်ကြည့်ရင်လည်းလာရောက်ပြီးတော့ဝယ်ယူနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကြည့်ရှုပေးလို့